မဟာသမယသုတ်တော်ရဲ့ကိုတွေ့ဖြစ်ဆံများဆိုတဲ့အကြောင်းကိုပြောချင်ပါလေ။မဟာသမယသုတ်ကိုရွတ်ဖတ်ပူဇော်လာတဲ့သူဟာဆယ်စုနှစ်နဲ့ချင်ရှိပါပြီ။အဲ့ဒီအဆိုပါရွတ်ဖတ်ပူဇော်လာသူတွေရဲ့ကိုတွေ့ဖြစ်ဆံတဲ့အကြောင်းကိုပြောပြချင်ပါလေ။မြတ်ဗုဒ္ဓရဲ့နှုတ်ကပတ်တော်ကိုကြည်ညိုရင်းစိတ်နဲ့ရွတ်ပါ။ရွတ်ဖတ်ရင်ခဏခဏဘလို့များအကျိုးထူးမလဲဆိုပြီးစိတ်မှမဖြစ်ပါစေနဲ့။အကျိုးကျေးဇူးကြုံရသူတွေများစွာဟာကြည်ညိုစိတ်နဲ့ပူဇော်သူတွေသာများပါတယ်။အကျိုးမြော်ကိုပြီးပူဇော်တဲ့သူတွေကတော့အကျိုးပေးတာနဲ့ပါတယ်။အချိန်လေးကြာလာတာနဲ့အမြမတောင်းမွေးဖြစ်တာအလွန်အံ့ဩဖို့ကောင်းပါလေ။မြတ်စွာဘုရားရဲ့နှုတ်ကပတ်တော်ကိုအမြဲမပြတ်ရွတ်ဖတ်ပူဇော်ခြင်းဖြင့်ကောင်းကျိုးများကပြန်လည်ဆုံးရှုံးပါလိမ့်မယ်။မြို့ဦးလွင်ဆရာတော်ဘုရားရဲ့မဟာသမယသုတ်ဟောကြားတော်မူတဲ့စီဒီခွေကိုစတင်နာကြားခဲ့ရခြင်းအစပြီးကျွန်တော်စိတ်နှလုံးထဲမှာလေးလေးနက်နက်ရွတ်ဖတ်ပူဇော်ခြင်းနဲ့အာသာဆန္ဒလေးဖြစ်လာပါတယ်။ဆယ်နဲ့ဆမ်မူဝဲဖြည့်ပြီးတဲ့အချိန်စာဖတ်ဝါသနာပါတဲ့အဖေကဘာသာရေးစာအုပ်တွေဝယ်ယူစုဆောင်တတ်ပြီးစာဖတ်ဝါသနာပါလဲကျွန်တော်တို့တော့ဒီစာအုပ်တွေကအများကြီးထောက်ကူပြုခဲ့ပါလေ။ပထမဆုံးဖတ်ခဲ့တာကတောင်တန်းသာသနာပြုဆရာတော်ဘုရားကြီးဘဝနေနေဖြစ်ပါလေ။စာဖတ်နေနေပဲအလွန်ကြီးချမ်းတဲ့စိတ်ကိုတည်ထားမိခဲ့ပါလေ။ဒီနောက်မှာတော့ဆရာတော်ဘုရားရဲ့အစာအုပ်ထဲကအဆုံးအမအတိုင်းပရိကြီး၁၇တုပ်နေ့စဉ်နဲ့၆နာရီပုံမှန်ပူဇော်ရင်နောက်ပိုင်းမဟာသမယသုတ်တော်ကြီးကိုပါပူတွဲပူဇော်ဖြစ်ပါလေ။ထူးခြားတာမဟာသမယသုတ်တော်ကိုရွတ်ဖတ်ပူဇော်တဲ့အချိန်ကစပြီးအိမ်ငါးနေထိုင်ရတဲ့ကျွန်တော်တို့မိသားစုဟာဘလို့ပဲနေရနေရကိုယ်ပိုင်အိမ်လေးကိုတောင်းတမိပါလေ။အဲ့ဒီနေ့ညမှာပဲထူးခြားတဲ့အိမ်မက်မြင်ရပါတယ်။အိမ်မက်ထဲမှာဘလူးညီတော်နှစ်ပါးကအံဘက်တွေကိုမိသားစုအားလုံးကိုကျွေးတယ်တဲ့။ဒါပေမဲ့အဲ့ဒီမှာအဖေနဲ့အကိုတို့ကစိတ်လိုလျာထိုင်စားပြီးကျွန်တော်ပေါ့တခြားသူတွေကယုံစရာကြီးဆိုတာဖြစ်ကြပါလေအိမ်မက်မှလက်လို့တော့အိမ်မက်ကိုအလုံးစုံမမြင်နေပြီးဘာတွေများဖြစ်မလဲဆိုပြီးတွေးမိပါတယ်ခဏခဏအိမ်မက်ကိုတတိတရားရှိတတ်ပါတယ်နှစ်ပတ်လောက်နေပြီးနောက်အဖေနဲ့အကိုဟာအိမ်ဝင်နိုင်လောက်တဲ့အထိငွေပမာဏအစဉ်ပြေလာတာကိုအံ့ဖွယ်ကောင်းအောင်ကိုတွေးကြုံရပါလေကျွန်တော်မိသားစုရဲ့မျော်လင့်ချက်အိမ်မက်ကိုလက်တွေ့အကောင်အထည်ဖော်နိုင်ပြီဖြစ်လို့မိသားစုအားလုံးမြေကွက်ဝယ်ယူဖို့စတင်တမ်းပြင်ပါလေ။မမရရအဲ့ဒီနေ့ကတောက်ချာနေညမှာမနေ့ကဆရာတော်အရှင်စေကိန်နတရားပွဲကျင်းပရာစေကိန်နယာမကျောင်းလေးကိုတရားနာယူပြီးမြေကွက်ဈေးကိုစုံစမ်းမယ်လို့မိသားစုတွေတိုင်ပင်ပြီးအသီးသီးအရာဝင်ပါလေ။ထိုးဆန်းတဲ့အိမ်မက်တစ်ခုထပ်မဲ့ပါလေ။အိမ်မက်ထဲမှာအမျိုးသမီးတဦးကလက်ကိုလာဆွဲပြီးလာနင်းဒီမြေကြီးကိုဝယ်ဆိုပြီးမြေကွက်ကိုလက်ညှိုးထိုးပြပါလေ။မနမိုးလင်းလင်းချင်းအိမ်မက်ကထိုးဆန်းလို့ဆိုပြီးမိသားစုဝင်တွေကိုပြောမိပါတယ်။စိတ်ဆွဲပြီးမှတ်တာလို့လည်းထင်မိပါတယ်။ဒါနဲ့ပဲအရှင်စေကိန်းတရားပွဲကိုတရားနာယူဖို့မိသားစုလက်ချီတက်ခဲ့ပါတယ်။တရားနာပြီးအပြန်ပိုက်စားလို့ရခိုင်ပေါင်းတွေဝင်တော်ရင်ဆန်းရှင်ကိုဒီနားမှာမြေကွက်စီးဘလောက်များရှိနိုင်လဲလို့မေးလိုက်ပါတယ်။အဲဒီမှာကြားတဲ့ဆိုင်မာတူလူမုတ်ဒီလာစားနေတဲ့အမျိုးသမီးတို့ကအတင်းပဲသူ့မြေကွက်ကိုလာကြည့်ဖို့အချင်းချင်းခေါ်တဲ့အတွက်အာနန္ဒာနဲ့မိသားစုလိုက်ကြည့်ပါတယ်။အော်ဒီနော်ဒီမြေကွက်ဟာအိမ်မက်ထဲကမြေကွက်ပါပဲဘူးမသိပါမသိအဲ့ဒီနေရာဝင်ကြည့်ဖို့ဘာတစ်ခုမှမစုံစမ်းပဲဘာကိုယုံကြည်မဲမသိပဲဒီမြေကွက်ကိုဝယ်ယူခဲ့ပါလေမြေကွက်ဝယ်ယူပြီးအိမ်ကမဆောင်နိုင်သေးလို့နှားနေတဲ့အိမ်လေးမှာပဲနှစ်လလောက်ဆင်နေရပါလေနောက်ထပ်အန့်စရာအိမ်မက်ထပ်မဲ့ပါလေအိမ်ပြောင်းခဲ့မှာချမ်းသာအောင်ထားမယ်ဆိုပြီးမွေကြီးတကောင်ကအမျိုးသားတန်တဲ့၃ချိန်တန်တယ်လာပြောတယ်ဒါပေမဲ့မပြောင်းဖြစ်ပါဘူးနောက်တစ်ပတ်မှာဖျားဖို့ပြပြီးမဟာသမယတို့ရွတ်ဖတ်ပြင်ဆင်နေတော့အားရမယ်လည်းမသိဘူးလာနေပါပဲလာလာပြောနေတယ်အိမ်တော်မဆောက်နိုင်တာဘလို့လို့လာနေနိုင်မလဲလို့အိမ်မက်ကိုသတိရပြီးတတွတ်နှုတ်မှပြောပြီးပါလေအဲနောက်အဲ့ဒီနေ့ကပုံမှန်ဖျားဖို့တပီရုံရောက်တော့အခက်အခဲအားလုံးကိုသိခဲ့တဲ့တငယ်ချင်းလေးဦးကအိမ်ဆောက်ဖို့မိသားရဖို့အကူအညီပေးတော့အတော်သိအိမ်လေးဆောင်နိုင်ပါလေမိသားစု10ယောက်မနေတာပဲမဲ့ဒီအိမ်လေးကိုပြောင်းရွှေ့ခဲ့ပါလေအိမ်ကျင်းတော့မနေတတ်ဘူးပေါ့နေတိုင်းပွားစီပွားစီနဲ့မနေတတ်ပါဘူးဒီလိုအိမ်သေးသေးနဲ့မနေကျင်ဘူးဆိုပြီးအမေကိုခဏခဏပြောပါလေဘလို့ပဲနေရနေရကိုယ့်အိမ်ပိုင်လေးမှုအမေတို့ပြောတယ်လို့အမေကပြန်ပြောပါလေတလားကြပြီးနောက်အဖေဟာမထင်မပဲငွေကြီးတွေတလုံးတစ်ခဲနဲ့ရပါလေအိမ်ကျင်းကျင်းလေးဟာနောက်ထပ်အခန်းတစ်ခန်းနဲ့မိဖို့ဆောင်ကြည်ကြဲလေးပြန်ချင်နိုင်ခဲ့ပါလေလူချင်းဖြစ်ချင်တာမှန်သမျှဖျားခတ်မှတော့တွတ်တွတ်ပြောမိတယ်ဒီဖြစ်ချင်တဲ့စင်နာတွေမကြားခဲ့ကောက်ထည့်ပေါ်လာတာကများပါလေတခါတလေသေးမရှိတော့ဘူးဝင်ရမယ်လို့စိတ်ကူးယုံရှိသေးတယ်။တငယ်ချင်းကတော့ငါမေးတော့လမ်းကြုံလို့ထီးဝဲထားတယ်ဆိုပြီးမျက်စိရှည်ရောက်လာတဲ့လက်ဆောင်တွေမရည်တွေ့နိုင်ပါဘူး။ဒါဟာမဟာသမယတော့ယူရင်တီးသက်စုတော်နာမျိုးဘာဖြစ်ရမယ်
ဆိုပြီးတိတ်ထောင်တာမျိုးမရှိပါဘူး။ဒါပေမဲ့လူကျင်နာတွေရရလာတာတော်များများသတိထားမိပါတယ်။ခုနကပြောသလိုပဲအိမ်ဆောက်ဖို့ငွေကြေးအကူအညီပေးသူတို့ဒါလည်းအကျွေးပြန်ဆက်ခွင့်ရခဲ့ပြီးကြံတုံးကတော့အံ့ဩစရာကောင်းတော့အောင်ငွေကြေးတွေအဆင်ပြေလို့လုံးဝမယူပါဘူး။ပြန်ဆက်ပေးမယ်လည်းမယူပါဘူး။ဘုရားကတော့ကျေးဇူးနဲ့ဘဝမှာသူမတူတဲ့မိတ်ဆွေကောင်းတွေတွေ့ရကြုံရပိုင်ဆိုင်ရတဲ့အတွက်ကျေနွမ်းမိပါတယ်။ဒီကလေးမှနေတော့အလို့စိတ်ချမ်းသာခဲ့ရပြီ။ဘာသာတရားပုံပုံအားထုတ်ခြင်းစေလေးပြင်ပြလာပါလေ။မနေ့6နာရီပုံမှန်5ပါးစီလာခံယူဆောက်တည်စွမ်းပန်းရေချမ်းအမွေးနဲ့သာနဲ့မြတ်စွာဘုရားကိုဌာနပြုကတ်လို့ပူဇော်ပါလေ။အဲဒီတော့တော်လန်သန္တာပြုဆရာတော်ဘုရားကြီးရဲ့ဤနိဒ္ဒရာတိုင်းမြင်အမမြင်ပုံပုံတွေကိုပင့်ဖိတ်ပြေကြီးစတဲ့တုံနဲ့မဟာသမယတုတ်ရုပ်ဖတ်ပူဇော်ပြီးမေတ္တာပို့တစ္ဆာပြုဆုတောင်းကမျှပေးဝေမိပါလေ။စနေတနင်္ဂနွေအားလည်းရဲ့ဒီမှာဥပုသီလာဆောက်တည်ပြီးဒီနေ့အတုံးချင်းဖျားနှုတ်ကပတ်တော်တွေရွတ်ဖတ်ပူဇော်ပြီးဝိပဿနာတရားအားထုတ်ပြပါလေ။နေ့လည်းပတ်အိတ်ချင်လာရင်လမ်းအိမ်ထဲမှာပဲလမ်းလျှောက်ရင်ဗုဒ္ဓံမြတ်စွာဘုရားကိုတရဏံကိုးကွယ်ရ၏။ကိစ္ဆာမိစည်းကပ်ပါ၏။ဓမ္မံတရားတော်များကိုတရဏံကိုးကွယ်ရဟု၍ကိစ္ဆာမိစည်းကပ်ပါ၏။သံဃံသံဃာတော်များအပေါင်းကိုတရဏံကိုးကွယ်ရဟု၍ကိစ္ဆာမိစည်းကပ်ပါ၏လို့တရဏကုံကိုအချင်းချင်းရွတ်ဖတ်ပူဇော်မိပါလေ။ကြားပါပြီ။တနေ့ဇာတိမီဖြစ်တဲ့အောင်စွာတိန်ကျောင်းတိုက်ကိုအလူပြုဖို့သွားပါတယ်မြို့နဲ့အလန်းကွာဝေးတဲ့တောထဲမှာရှိတဲ့ဒီကျောင်းတိုက်လေးမှာအပြန်တောလမ်းမှာအဲ့ဒီချိန်ကလဲကြုံထွက်လက်ကြည့်အကြုံရှိမှမြို့ပေါ်ပြန်တက်နိုင်ပါလေပြန်ရက်မှာအကြုံကြီးစီးစရာဘာမှမရှိပါဘူးဇွာစင်300ဖြစ်ပြီးဇရက်တစ်ခုမှာမန္တလေးပြန်မဲ့ NDG တယောက်နဲ့အတူဆုံပြီးလမ်းလျှောက်ခဲ့ပါလေလူငယ်ဖြစ်တဲ့ကျွန်တော်တို့က16ဝက်ခတ်ခင်မရှိပါဘူးမန္တလေးက NDG ကဝလဲဝခြေပွားတွေလည်းနားလို့မျက်စိပြင်းပြင်းနာပြပြီးဒီကနေမျိုးပေါ်ရောက်ဖို့မလွယ်တော့ပါဘူးလို့မမိုးရုံနဲ့ညည်းယူနေပါလေမိဘရွယ်လည်းဖြစ်တငယ်ချင်းမိခင်လည်းဖြစ်တော့ပဝန်းကြီးလူတော်လူလာအကဲခဲရင်ညောင်ပင်ကြီးတစ်ပစ်စီရောက်သွားပါလေခဏတော့ကိုနားသွားအောင်ပဲပြောပြီးညောင်ပင်ကြီးစီဖြစ်သွားပါလေညောင်ပင်ကြီးကအကြီးကြီးပါပဲဒီညောင်ပင်မှာရုပ်ကဆိုးရှိနေတဲ့တွင်ရင်ညောင်ပင်ကြီးကိုမော်ကြီးကညောင်ပင်ကြီးမှာရုပ်ကဆိုးမင်းတကယ်ရှိပါသလားရှင်ရင်အတင်ရုပ်ကဆိုးမင်းစိတ်ချမ်းသာပါစေကိုချမ်းသာပါစေလို့အရင်ဆုဆက်မြစ်တာပို့လိုက်ပါလေအဲ့ဒီကထူးဆန်းပြီးဆိုတာခေါင်းတစ်ခုလုံးကျင်းပြီးစပင်းလေးထောင်းလာသလိုပါးနှစ်ဖက်ကလည်းဖြင်းကနေသလိုချက်သိမ့်မှုညစ်ထားပါလေရှိတယ်ဆိုတာအေးခံပါပဲကြောက်စိတ်နဲ့ခံစားမိပြီမဲ့လည်းဂရိပြုတ်လိုက်ပါလေသစ္စာပြုတ်လိုက်ပါလေကျွန်ုပ်ဒီပေကြီးဆက်တဲ့တုတ်ကိုနေ့စဉ်ယုံကြည်လေးစားကြည်ညိုတရားပွားရွှတ်ဖက်ခဲ့တာနှစ်ပေါင်းများစွာကြာပါပြီမဟာသမရတုတ်ကိုလည်းရွှတ်ဖက်ပူဇော်ခဲ့တာနှစ်နှစ်ရှိပါပြီအီမန်သောသစ္စာစကားကြောင့်အခုရင်ဆိုင်တွေနဲ့ခက်ခဲအားလုံးအဆင်ပြေပါစေလို့ဆုတောင်းလိုက်ပါလေဒီနေရာကိုရောက်လာတဏှာရောက်ချာပေမဲ့လူသွားလူလာလုံးဝမတွေ့မမြင်ရမြင်ပုံကိုယ်တို့ကိုပထမဆုံးဆမ်းပြီးအကူအညီတောင်းမိတာပါငါမလောက်ကြတော့ဟိုးမှာလေကွင်းထဲကလူတယောက်ဒီဘက်လာနေတယ်လို့ဟောပြောတော့ကျွန်တော်လည်းလုံအားတက်သွားပြီးဒီလူရှိရပြေးသွားလိုက်ပါလေတကယ်တော့အမျိုးသားတယောက်ပါဘာကိစ္စပါလဲလို့တွေးပြီးစိတ်ဖြစ်ပါပါလေအဲ့ဒီမှာဒီလူဟာတဲ့တဲ့လာနေပြီလက်ထက်မှာပေါပြားတလက်အခုံးပေါ်ထန်းထားပါလေဘာပြန်တော့ကရတော့ဘာကူညီအောင်လည်းမေးပါလေမဝင်မရဲနဲ့အကျိုးကြောင့်ရှင်းပြလိုက်တော့လာလိုက်ခဲ့ဗျဒီရွာကဖုန်းကြီးစီပုံပေါ်ပြောရင်ခက်သက်သက်ရွာပဲချောက်သွားပါလေဖုန်းကြောင့်ရတော့ဆရာတော်အားချောက်ပေးပါလေဆရာတော်မကားယူပြီးကပိယာမျိုးထိလိုက်ပို့ပေးပုံမှာပါလေစိတ်ထဲဘလို့ပြောမှမသိတော့ပါဘူးမမြင်ဘူးမတွေ့ဘူးတဲ့သူနဲ့ဖုန်းဖုန်းတို့ကချက်ချင်းကူညီပေးတာအရန်ကိုအံ့အားသင့်မိပါလေဒါဟာသစ္စာဆုံးမှုကြောင့်လားစဉ်းစားမိပါသေးတယ်ဒါနဲ့ပဲကပိယကဂျက်ကားစီကိုခေါ်ဆောင်လို့ခုနလိုက်ပို့ပေးတဲ့ပုဂ္ဂိုလ်ကမတွေ့တော့ပါဘူး။လက်ရှာရယ်လုံးဝမတွေ့တော့ပါဘူး။ကပိယကိုမေးဖို့ချိန်ဆမိပါတယ်။ဇေယမအန်တီဂျီနဲ့ညီမလေးတို့ပြန်လည်ခေါ်ဆောင်ပြီးမြို့ပေါ်ဥတီမောင်းနေပါလေ။အန်တီဂျီဆိုတာကပိယမျက်နှာကိုသိချကြည့်ပြီးကျေးဇူးတင်လိုက်တာလို့တွတ်တွတ်ပြောနေပါလေ။ခုနကဖုန်းကြီးခေါ်လာတာကိုတို့ရွာသားလားဗျ။မေးလိုက်တော့"ဟော၊ခင်ဗျားတို့နဲ့တိလို့လိုက်ကူညီတာမဟုတ်ဘူးလား။တို့တို့ရွာသားမဟုတ်ဘူး။တခါမှမမြင်ဘူး"ဆိုပြီးတော့အာအသိမပြောပါလေ။ကျွန်တော်ဇဝေဇဝါနဲ့ဘာပြောရမလဲတော့မသိတော့ပါဘူး။ဖျားနှုတ်ကပတ်တော်တွေရွတ်ဆိုခဲ့ပြီးတိုင်ခဲ့တာကိုတစ္ဆာဆိုအောင်မြင်ခြင်းကိုအစမ်းတကျဲခံစားခဲ့ရပါလေ။တနေ့ပေါ့ဗျာ။ရုံကအပြင်ဖယ်ရီကားပေါ်မှာအခက်အခဲတစ်ခုကြုံရပါလေ။ဘလို့လဲဆိုတော့အပေါ့သွားခြင်းစိတ်ပါ။ဒါပေမဲ့ဘယ်တော့ကမှဘယ်သူကမှဒီလိုဒုက္ခမျိုးဖယ်ရီပေါ်မှာမကြုံဘူးလို့ရှင်မောင်းသူကိုရက်ပေးပါလို့ဟောပြောဖို့ရှက်မိတာပေါ့။ကားကနောက်တစ်ခုသွားဖို့ ABC စဉ်းစားတော့ပဲရောက်ပါသေးတယ်။ဒါနဲ့ဘလို့လုံးမလဲလို့နှုတ်ကတူတူဆိုရင်လက်ဖြားတွေအောင်အေးဆန်နေပါလေ။ Ferry boat ကဝင်နေနေကြည်တော့လေကိုယ့်ကိုဘယ်သူမှအာရုံမစမ်းမိ။အင်တွေတော်တော်ပြက်နေပါလေ။ကားက Ranger ကြီးတွေဖြစ်လို့ခေါင်းခန်းတည်တံဖြစ်နေတော့အော်ပြောလို့လည်းမကြား။ခေါင်းခန်းကိုထုတ်ပြီးပြောမှလာကြပါလေ။ဒီလိုဖြစ်နေချင်းသူ့နာလမ်းကြောပေါ်မှာကားကရုတ်တရက်တုန်ကနေရက်သွားပါလေ။အ
along gagong eh, jido, papira le miro. Tonya dora, papi memdi, so we call me oxygen body. Eh, daha kung gong with regional ha. Goya kakego, pishinaya body. Daha zrenae jobena, gangong rabbit, you're the bow. Daha yo ma, dawa can see what they are to the go. Don't you joga? When I jim would no damn you, Miller Suro, and I don't hold nobody. Bound as raw, me niluba. Along your time, Male, Yawnino, me, no, you know me, Kami. Get me did up of your be, two joga, steady simple delamari. Woody be shown that to Yaro, baby, Samyava Suma. Show down the Kuniba, paying them, Hadamiado, you die, and I can have lazy pimpy gabari. They could do the Kuniba Sutomari. Can make on Ula. Do you a big, a bay, when you young a pola by a look, chichin, then charo. Do you ha, chagrin little to the money? Allo the bean chabai, Peduma, Samyabu. Logama, Gongriji, said that can't have me, Puama. Gongachi, located a moded, Gong like so libro. A so do Logan and lecture the gane, she body. The neighbor, a go pitu ha, leap your dead, say on this, say good on Kayamani. Now said Dragaro. ကိုယ်လေးဖြစ်တော်တဲ့ကကိုယ်ဇနီးအမေကိုယ်သူဖြစ်လို့ကလေးလေးရောက်လာတယ်ပညာရေးစာဝန်ကြီးအားလုံးတာဝန်ယူပေးရတာပေါ့တကယ်တော့မလွယ်ပါဘူးလက်တွေပါဒါနဲ့ပဲစေရောက်နဲ့လှုပ်လှုပ်ဖို့ဆုံးဖြတ်လိုက်ပါလေစေရောက်မှုမင်္ဂလာစေမအထယ်တွေကိုစနေနေ့မှဝယ်ရောင်းကပြန်လဲရောင်းချစနေနေ့ကဝယ်ထားတဲ့အထယ်တွေစတဲ့ရောင်းခဏနိုင်ပိုင်းတွင်ကုန်နောက်ထပ်လာဝယ်တဲ့သူတွေကိုရောင်းစရာတော့မ
တော့စိတ်ထဲအရင်ထိုးချလာပါတယ်အမျိုးသမီးဝက်ပါတိတ်တွေထုတ်လိုက်ကြနေတာတတိယလို့တငယ်ချင်းဖြစ်သူကိုဒီထုတ်ကြီးကြမထွက်သေးဘူးကြံနေသေးတယ်မင်းမကိုကြီးမာတယ်လို့ညီတော်ရင်ခဏလေးပဲတအုံးနဲ့အေဂျင့်တွေရောက်လာပြက်ခနဲ့ကုန်သွားပါတယ်အဲဩစရာပါလောကဏ္ဍကိုအများကြီးခံကြရပါမယ်အငယ်ဘေးမရအောင်ဈေးထားရအောင်ပဲမယ်လေဘာဖြစ်ပြောဖခင်တရားကိုကျေးဇူးကြောင့်အံ့ဩမိပါတယ်ဗုဒ္ဓရဲ့နှုတ်ကပတ်တော်ကိုထူးထူးခြားခြားရွတ်ဖြတ်ခဲ့တဲ့အတွက်ကြောင့်ဒီလိုအကျိုးကျေးဇူးတွေကိုရရှိခံစားမိပါတယ်။တနည်းပေါ်ထူးဆန်းတဲ့အိမ်မက်ကိုမမိပါတယ်။အလုံးကြီးညိုတပ်ပိုက်ပေါ်ရဲ့ကောင်းတဲ့ဆရာတော်တစ်ပါးဟာလက်တစ်ဖက်ကရက်တောင်ကိုင်းတပိတ်လွယ်ကကျန်တဲ့တစ်ဖက်ကတောင်ဝေးကိုင်းပြီးဝါးနှစ်ပြန်အမြင်တော့မှရက်တန့်ပြီးလူကြီးကိုငုံကြည့်နေတယ်။အလုံးအံ့ဩတော့ဒါယဟန်နာဟိဖူးကြဟိလို့အော်ဟိပြီးလူကြီးကိုသတိပေးပါတယ်။လူအိုကြီးနဲ့တူဖူးခွင့်ရပြီးကောင်းကင်ကိုပြန်လဲမော်ကြည့်ချင်းဆရာတော်ကပြုံးကြည့်ပြီးလွယ်ထားတဲ့သပိတ်ကိုလူကြားနဲ့ပြစ်ချလိုက်ပါတယ်သပိတ်ကြီးကိုအားလုံးကရဖို့ဝိုင်းဝန်းလူကြားပေမဲ့သပိတ်ကြီးကကျွန်တော်တို့ထံရောက်လာပါတယ်သပိတ်ကြီးကိုပိုက်ပြီးအံ့အားတင်းနေတော့ဆရာတော်ဟာဆန်နဲ့ကြောက်သွားပါတယ်ထူးဆန်းတဲ့အိမ်မက်တွေကိုမှတ်သားထားတဲ့အတွက်အလွန်ပဲထူးဆန်းတဲ့ဖြစ်ရလို့ပြောလို့ရပါတယ်မဟာသမရပုတ်တော်နဲ့ကိုတွေ့ထူးခြားဖြစ်စဉ်များအကြောင်းကိုဆက်လက်တင်ဆက်ပေးပါမယ်နားဆင်ပေးတဲ့အတွက်ထူးပဲကျေးဇူးတင်ပါတယ်ဗျာ